အလုံးပဲမင်္ဂလာပါရှင်အခုတခါဖတ်ပြပေးခြင်းနဲ့စာအုပ်ကတော့ဒေါက်တာဖြိုမင်းထွန်းဘာသာပြန်ဆိုရေးသားထားတဲ့ငွေရှာနည်းစိတ်ပညာဆိုတဲ့စာအုပ်ကလေးပဲဖြစ်ပါတယ်။နားစင်ခံစားပေးကြပါအောင်ရှင်။ငွေကြေးနဲ့ပတ်သက်ပြီးအောင်မြင်မှုကိုစကလုံးတစ်လုံးနဲ့အချင်းချင်းဖော်ပြရမယ်ဆိုရင်အဲ့ဒီစကလုံးကတော့ရှင်သန်ခြင်းပါပဲ။အများပိုင်းအဖြစ်ပြောင်းလဲပြနိုင်တဲ့အထိအောင်မြင်တဲ့40ရာခိုင်နှုန်းသောကုမ္ပဏီများဟာအချိန်ကြာလာသည်နှင့်အမျှ၎င်းတို့ရဲ့တန်ဖိုးအလုံးဟာတိတိတသားဆုံးရှုံးသွားပါတယ်။ The Forbes Magazine စီးရင်ဝင် American ရဲ့ထိတ်တန့်အချမ်းသာဆုံး400မှာပြင်းမြအားဖြင့်20ရာခိုင်နှုန်းလာဟာတည်ဆုံးသွားတာဒါမှမဟုတ်ပိုင်ဆိုင်မှုကိုမိသားစုဝင်ထံလွှဲပြောင်းပေးလိုက်ခြင်းစတာတွေကြောင့်စနစ်တကျအပြောင်းအလဲရှိခဲ့ပါတယ်။အရင်ရှင်စနစ်ဟာခက်ခဲပါတယ်။အဲ့ဒီလိုခက်ခဲရခြင်းအကြောင်းအရင်းနှစ်ပိုင်းရှိပါတယ်။တစ်ခုကပတ်စံရအောင်လုပ်တာနဲ့ရထားတဲ့ပတ်စံကိုထိမ့်သိမ်းတာပါ။အဲ့ဒီနှစ်ခုအတွက်မတူညီတဲ့ကျွမ်းကျင်လိမ္မာမှုမျိုးလိုအပ်ပါတယ်။ပတ်စံရဖို့ကစွန့်စားရပြီးအကောင်းမြင်တတ်ဖို့လိုအပ်တဲ့အပြင်ကိုယ်တိုင်လေးဝင်ရောက်လုပ်ကိုင်ဖို့လိုအပ်ပါတယ်။သို့သောရထားတဲ့ပစံကိုထိမ့်သိမ်းမှုကြတော့စွန့်စားရတာနဲ့ဆန့်ကျင်ဘက်ကိုလိုအပ်တာပါလူသားဆန်ဖို့နဲ့ကိုဖန်တီးထားတဲ့အရာဟာခက်မြန်မြန်ပဲဆုံရှုံသွားနိုင်တယ်ဆိုတာကိုလည်းကြောက်ရွံ့ဖို့လိုပါတယ်ချိုးချံချွေတာခြင်းနဲ့မိမိပြုလုပ်ခဲ့တဲ့အရာအချို့ကကံကြောင့်အောင်မြင်ခဲ့တယ်ဆိုတာကိုလည်းလက်ခံနိုင်ဖို့လိုသလိုအတိတ်ကအောင်မြင်မှုရခဲ့တဲ့ပုံစံအတိုင်းထက်ခါထက်ခါပြန်လုံလို့မရနိုင်ဘူးဆိုတာကိုလည်းလက်ခံထားဖို့လိုပါတယ်ချာလီရိုးစ်ကစီကွီယာကပီတယ်ရဲ့ဘီလီယံနာအကြီးအကဲဖြစ်သူမိုက်ကယ်မိုးရစ်ကိုစီကွီယာအဘဲကြောင့်အောင်မြင်မှုရသည်နည်းဟုမေးမြန်းပူပါတယ်အချို့သောအကျိုးတူရင်းနှီးမြှုပ်နှံမှုဗန်ချာကပီတယ်ကုမ္ပဏီတွေဟာ9နှစ်သို့မဟုတ်10နှစ်လောက်သာအောင်မြင်တော့လဲစီကွီယာဟာစေစုနှစ်လေးခုတိုင်အောင်အောင်မြင်ခဲ့တယ်လို့မိုးရစ်ကပြောပြပါတယ်။ချာလီရိုးစ်ကဘာလို့အဲ့လိုအောင်မြင်ရတာလဲလို့မေးပါတယ်။မိုးရစ်ကကျွန်တော်ကတော့ဒီလုပ်ငန်းတွေကထွက်သွားရမှာကိုအမြဲကြောက်နေခဲ့တယ်ထင်ပါတယ်။ရိုးစ်ကတကယ်ပြောတာလား။ဒါဆိုကြောက်စရာကောင်းတာလား။အကြောက်လွန်သူများသာရှင်သန်နိုင်လို့လား။မိုးရစ်ကအဲ့ဒါကတော်တော်ကြီးကိုမှန်တယ်လို့ပြောလို့ရတယ်ဗျမနဲ့ဖြန်ဟာမနေ့ကလို့မဟုတ်ဘူးဆိုတာကျွန်တော်တို့ခံယူရဲဗျကျွန်တော်တို့ကကိုကူကိုဟုတ်လာပြီဆိုပြီးနားမနေနိုင်ဘူးအားရကျေနပ်နေလို့လည်းမရပါဘူးမနေ့ကအောင်မြင်မှုဟာမနဲ့ဖြန်အတွက်ကားမွန်နဲ့ကန့်ကြမ်းပါပဲဆိုတာကိုလက်မခံဘူးရှင်တန်ခြင်းဆိုတာကိုထပ်ပြောပြပါမယ်ဖွံ့ဖြိုးခြင်းအုံနောက်ကောင်းခြင်းထိုးထွင်းသိမြင်နိုင်ခြင်းစတာတွေမဟုတ်ပါဘူးဖယ်ရှားပြစ်ခံရခြင်းဒါမှမဟုတ်အတင်းအကျပ်အလျှော့ပေးခိုင်းခြင်းမျိုးမရှိအောင်အချိန်အကြာကြီးထိမ့်သိမ့်ထားနိုင်ခြင်းဟာအခြားသူများနဲ့အကြီးမားဆုံးခြားနာချက်ကိုဖြစ်ပေါ်စေပါတယ်ရင်းနှီးမြှုပ်နှံမှုအတွက်ဖြစ်စေသို့မဟုတ်အသက်မွေးဝမ်းကြောင်းမှုအတွက်ဖြစ်စေသို့မဟုတ်ကိုယ်ပိုင်လုပ်ငန်းအတွက်ဖြစ်စေအထက်ပါအချင်းအရာကိုသိရဲ့မဟာဗျူဟာအုတ်မြစ်တစ်ခုအနေနဲ့ထားရှိတင်ပါတယ်။ပတ်စံနဲ့ပတ်သက်ပြီးရှင်သန်လိုရာချင်းစိတ်ဓာတ်အတွက်အလွန်အရေးကြီးသောအကြောင်းရင်းနှစ်ရပ်ရှိပါတယ်။ပထမဆုံးအကြောင်းအရင်းကတော့အမြင့်အစွန်ကြီးကြီးမားမားရလိုက်ခြင်းဟာသင်ကိုပျောက်ကွယ်သွားအောင်ဖေရှားပြနိုင်လိုပါ။နောက်ထပ်တစ်ချက်ကတော့ပြီးခဲ့တဲ့အခန်းလေးမှာပြောပြခဲ့တဲ့လွယ်ကူသိတာတဲ့ပေါင်းဆက်ခြင်းကြောင့်ပါပဲ။ပေါင်းဆက်ခြင်းဟာသင်ရဲ့ပိုင်ဆိုင်မှုများတစ်နှစ်ထက်တစ်နှစ်ပိုမိုများပြားလာအောင်သာလုပ်ပေးနိုင်တာပါဝတ်တိချပင်များစိုက်ပျိုးသလိုပါတစ်နှစ်အတွင်းတော့တိတာတဲ့တူတက်မှုရှိမှာမဟုတ်ပါဘူး10နှစ်လောက်ဆိုရင်တော့တိတာထင်ရှားတဲ့မတူပြောင်းလဲမှုဖြစ်ပေါ်ပါတယ်နှစ်ပေါင်း50အကြာမှာတော့လုံးဝကိုအမခန်းတဲ့အရာဖြစ်လာပါတယ်ထို့ကဲ့သို့သောအမခန်းဖွံ့ဖြိုးတူတက်မှုဟာအချိန်တစ်ခုတွင်လူတိုင်းမလွဲမသွေကြုံတွေ့ရတဲ့ခံမှန်းမရနိုင်သောအတက်အကျအခြေအနေတိုင်းမှာရှင်သန်နေဖို့လိုအပ်ပါတယ်ဝရန်ဘူဖက်ဟာသူ့ရဲ့ရင်းနှီးမြှုပ်နှံမှုများမှအကျိုးအမြတ်များဗ
Belu pian le yashu de le surago, a pi shayen. Nipang miasa genoru juza ya bali me. A gauzon gomini rigo belu shadri rale. See the dare stodrigo belu shadali. A gauzon manditarigo yo belu shadri rale. Sat the pimpo. Eraha kake bari. They makake dole, lakanke dubin, tetu tamya a yiji di ma. Ram buffet maloketo a yago portom nine boba. Dule, a juine ginge du mahoba. Dubowa de shao jong drigayare, si bwaye so yomu. Recession, salijin saloma, tilambi, mayam chage babu. Duye si bwaye kong de kagole, a tikai kanje mashige babu. Duha, maha buha de ku. Kabaji a bo a mien de kure, udija de kure a bo, drake manige babu. Duha, a cha du myayang wigule, amgo babu. A mya by gomini de kuma de se, jinni myona mu myago, si man kangwe yaje ha, jinni myona du myaye a yen nigo, to yulu miyahu solo badi. Duha go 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 lao jamakan, a show mabe, a nyeza miyu babu. Duha, shinta nange bari. Shinta jeha, tugu, jishi adwe at the sa bigera ba. Dinia at the sa nine sura, at the se ni yuegani. At the shisa gune a yue a tea, a samapia, jinni myonamu bulo la rapi. Bounce at chema de sen, and all boyam ya pipo geraba. Do ye am your mugo, popiare a car, di etet kurega a ye etis on mabe. Rig gure a jow, di dame so ye, bago solo genale surago de boba da maba. Ram buffene, charlie mungaru ye, na uze jinni myonamu a jango. Jabu gao jabu bali me. Dodo, lungedo ne bang lise lauga. Rikureha, jin jinni myonamu ma datia mia luba. Durudo uha, a dudu jinni myonamu pulo jadalo. Maniza miagule a dudu interview lo, ka ake jaraba. Gran buffene, Charlie mungaro ye amye mune sasapi na bai ma. Rikureha, piakwe doage bari. Rikure papi doara le lo. Jinni myonamu siwa ye da ma, monish, paprika, waran bufako mebu bari. Charlie munga ne ngaha, a doji go chana jewa la me sura digere. Ngaru chana labu aloma jigebu. Chana la me sura le ti nire. Rikure le ngaru lube, tamya bana bari. Tabi me, duga a yen lo jige. Lu waran bufaka, bian pige bari. Tanguya kunasetto ma, tanguya kunaselli. Siwa ye jasin nize ma. Rikureha, chingwe miago tattoo yuke bari. Tuna dita, gala adre mabe. Stosi guetabu ma. Kunase yagai no ti jasin dwabi. Rikurele, a jino nitwabarore. Tu ye, bakshaya sto miago. Ram buffesi, tu yamke bari. Tu chinga ram buffeha. Rikurenye, Berkshire Storm Yago, Tazulien, American Dollar Lise out and whoop him where you get a bar. Rikurenye, a jury riga, Dugo, my pimini yambo, do a picketaba. Ram buffet, Charlie Munga, Rikureno, don uha, Dunizwa tamia barnabi, Jewa tena jadu riba. Tabe me, Ram buffet ne Charlie Munga rumaro, Tena Jewa mugu, tainting tanine, barna jonjemu, she get a barre. A chain jala rane mia, two banne jenje muha, a ye jizon pilara babe. A soon to pay out chin nation than Niji ha, Maduni a yana ku piton yale, Batama de kuha, dutia de kuku lu a bari. Pieton doa jingo, loa oton shangle naibo lu a bari. Lu, Nesim de lebga, pioke bu bari. Shin then jene se de go, let drink about ma jinto me so ye. A chet don jago, di tabu lo bari. De? A mere a son jiji mama lo jena tesaye. We ye ji ye a ya, kake doaramu a pimacan jimbo. We ye ji ye a ya, jette doaramu mahobu so ye. A jo a mere jiji mama jare lo timmy you sali me. Papi lo le so raw. Bounce at chinja pila me lo. A ab din poya rigo. A chin a doja lo nai lo babe. Sigwa la la gong ni jing, bull ma gama, patuga ma, we ma gang ta jin jababu. By sai muri lai webi, sita doaramu lo jin jabari. Sigwa la la gong ni jing ma,
ငွေကင်ထားခြင်းဟာရှေးဆန်နဲ့အတွေ့အခေါ်ပါ။ဘာဖြစ်လို့လဲဆိုတော့၃လလောက်ကနေကောင်းတာဘာရလိုက်တာလဲဆိုတာထက်ဘလောက်ပြန်ရလိုက်တယ်လဲဆိုတာကိုသာသတိထားမိပါပါ။ဥပမာအားဖြင့်ငွေသားကင်ထားရင်တစ်နှစ်လျင်၁ရာခိုင်နှုန်းလောက်သာအတိုးရနိုင်ပြီးမြန်မာပြည်မှာတော့ငွေကြေးဖောင်းပွားမှုနှုန်းထားမြင့်မားတာကြောင့်ရာခိုင်နှုန်းမတူညီနိုင်ပါ။စတော့ဝယ်လိုက်ပါကတစ်နှစ်လျင်၁၀ရာခိုင်နှုန်းရနိုင်တာမျိုးပါ။အဲ့ဒီလို၉ရာခိုင်နှုန်းကွာဟမှုကတင့်ကိုနေတိုင်းခေါင်းကိုက်စေပါလိမ့်မယ်။သို့တော့ဈေးကွက်ငြိမ်နေတဲ့အချိန်ဘဲမာကတ်မှာတော့စတော့ရောင်းချရန်အတွက်ထိုငွေပေါ်အတိုးနှုန်းဟာတင့်ကိုအတားအဆီးဖြစ်နေပါကထိုငွေသားအပေါ်ကိုတကယ်ပြန်ရနိုင်တာဟာတစ်နှစ်လျင်တရာခိုင်နှုန်းမဟုတ်တော့ပါ။အဲ့ဒီထက်လေအဆများစွာတိုးနိုင်ပါ रे ။အဖေကြောင့်ဆိုတော့အတင်းအကျပ်တားဆီးခြင်းသည်အောင်မြင်တဲ့သူဒါဇင်နဲ့ချီပြီးရွေးချယ်တာထက်စားရင်အချိန်ကိုက်မဟုတ်တဲ့ store share ရောင်းချခြင်းဟာတသက်တာရရှိနိုင်တဲ့အမျက်အစွန်းထက်ပိုမိုလှုပ်ဆောင်နိုင်ပါ रे ။ပေါင်းဆက်ခြင်းဟာအမျက်အစွန်းကြီးကြီးမားမားရရှိခြင်းပေါ်မူမတည်ပါဘူး။အချိန်အတော်ကြာအထူးသဖြင့်မငြိမ်မသက်ဖျို့ဖျဲဖြစ်နေတဲ့အချိန်တွေမှာတော့ပျောကကင်းစွာနဲ့တင့်တင့်နဲ့အကျိုးအမြတ်ပုံမှန်ရနေသူကသာအမြဲအနိုင်ရတာပါ။နင်းစီမံကိန်းချမှတ်ခြင်းဟာအရေးကြီးပါ रे ။သို့တော့အရေးအကြီးဆုံးအချက်မှာစီမံကိန်းတိုင်းဟာစီမံထားတဲ့အတိုင်းဖြစ်မလာရင်လေစီမံနိုင်မဲ့စီမံကိန်းမျိုးဖြစ်ဖို့လိုပါတယ်။ဘာပြောလိုက်တာလဲ။မင်းငါစီမံမယ်။ကံကြမ္မာကလောင်ရီမှာပေါ့။ဘန်နာကြီးနဲ့ရင်းနှီးမြှုပ်နှံရေးစီမံကိန်းဟာအရေးကြီးပါတယ်။ဘာဖြစ်လို့လဲဆိုတော့လက်ရှိတင်းရဲ့လှုပ်ဆောင်မှုများဟာကျိုးကျောင်းစီလျော်မှုရှိမရှိကို၎င်းတို့ကတင့်အားအသိပေးနိုင်လိုပါပဲ။လက်တွေကဘာနဲ့ပထမဆုံးထိတွေ့မှုတိုင်းမှာစီမံကိန်းအနည်းငယ်များသာရှင်သန်ရပ်တည်ဖို့အလုပ်ဖြစ်ခဲ့တာပါ။လာမယ့်နှစ်20အတွင်းသင့်ရဲ့ဝင်ငွေစုစားမှုနှုန်းနဲ့အမြင့်ရရှိမှုတို့ကိုခန့်မှန်းနေပါကဘသူကမှကြုံမမြင်နိုင်ခဲ့တဲ့လွန်ခဲ့တဲ့နှစ်20အတွင်းမှာဖြစ်ပျက်ခဲ့တဲ့ကြီးမားတဲ့အကြောင်းအရာတွေကိုပြန်တွေးကြည့်လိုက်ပါ။2008ခုနှစ်စက်တင်ဘာလ17ရက်နေ့မှာအိတ်ချမ်းမြေစည်းကွက်ဘူးစီပေါင်းဖောက်တဲ့ဖြင့်အမေရိကန်နိုင်ငံသားစေတန်းကျော်အိုးမဲ့အိမ်မဲ့ဖြစ်ခဲ့ပါဗျ။နောက်ဆက်တွဲငွေကြေးနဲ့ဗန်နာရီအချက်အသေးဖြစ်ကာအမေရိကန်နိုင်ငံသားကိုသန်နီပါအလုပ်လက်မဲ့ဖြစ်ခဲ့ရပါဗျ။ဒါအပြင်စတော့ဈေးကွက်ပျက်စီးခြင်းနဲ့ကိုရိုနာဗိုင်းရပ်စ်ကပ်ရောဂါတို့ဟာကမ္ဘာကြီးကိုလှုပ်ခါသွားစေခဲ့ပါဗျ။တကယ်လက်တွေ့မှာရှင်သန်နိုင်တဲ့စီမံကိန်းမျိုးကသာအသုံးတည်တာပါ။မရေရာတာတွေနဲ့ပြည့်နှက်နေတဲ့အနာဂတ်ကသာလူတိုင်းအတွက်လက်တွေ့အမှန်တရားပါ။ကောင်းမွန်တဲ့စီမံကိန်းဟာအမှန်တရားကိုဖုံးကွယ်လိမ့်ညာနေမှာမဟုတ်ပါဘူး။အမှန်တရားကိုထွေးပိုက်ပြီးအမှားများကိုသာသိသာမြင်သာစေပါရစေ။သင်ဟာစီမံကိန်းတစ်ခုရဲ့အစိတ်အပိုင်းများမှန်ကန်ဖို့ပိုလိုအပ်လာလေလေ။သင်ငွေကြေးအခြေအနေပြည့်စည်ဖို့ပိုဖြစ်လာလေလေပါပဲ။တဲ့ရဲ့ငွေစုနှုန်းထားမှာအမှားခံနိုင်တဲ့ပမာဏရှိနေပြီဆိုရင်နောက်နှစ်30တိုင်အောင်နှစ်စဉ်အမြန်ငွေရှိရာခိုင်နှုန်းရနိုင်တယ်ဆိုရင်ကောင်းတာပေါ့ဒါပေမဲ့တစ်နှစ်လျင်400ခိုင်နှုန်းပဲဆိုရင်တော့အဆင်ပြေနေပါသေးတယ်လို့သင်ပြောနိုင်ပါတယ်တင်းရဲ့စီမံကိန်းဟာပိုပြီးတန်ဖိုးရှိလာပါလိမ့်မယ်လောင်းကြီးထက်မှုအများအပြားဆုံးရှုံးရတာဟာမှားယွင်းမှုကြောင့်မဟုတ်ပါဘူးလုံးဝမှန်ကန်ဖို့လိုအပ်တဲ့အခြေအနေမှာအများစုဟာမှန်ကန်နေခဲ့လို့ပါအမှားခံနိုင်တဲ့ပမာဏသို့မဟုတ်ဘေးကင်းတဲ့အမြင့်ဆုံးအနေအထားဟာငွေကြေးနဲ့ဗန်နာရေးမှာတန်ဖိုးအရှိဆုံးအင်အားစုများထဲမှတစ်ခုဖြစ်ပါတယ်ပုံစံမျိုးစုံနဲ့ရှိတတ်ပါတယ်ချိုးချံစစ်စစ်သောအသုံးစရိတ်တဟဇာတာဖြစ်တဲ့အတွေ့အခေါ်တင်းကျပ်မှုမရှိတဲ့အချိန်စရာစတာတွေအပြင်ရလဒ်များနဲ့ပျော်ရွှင်စွာနေနိုင်တဲ့မြည်သည့်အရာမစိုးပါဝင်ပါတယ်ရှိယူဆွဲနဲ့မတူဘူးရှိယူဆွဲမဖြစ်ပဲခြင်းဟာအတန်းအတာတစ်ခုထိအနည်းရခြင်းပါတယ်လုံခြုံပေးခြင်းမှုအနေအထားဟာရှင်သန်ဖို့အခွင့်အလန်းကိုကြီးထွားစေခြင်းဖြင့်တတ်မှတ်ထားတဲ့အနည်းရအဆင့်တစ်ခုအထိအောင်မြင်မှုကိုမြင့်တင်ပေးပါတယ်သင်ရဲ့ဘေးကင်းတဲ့အနေအထားမြင့်လာလေလေကောင်းမွန်တဲ့ရလဲ့အတွက်အစွန်းတစ်ဖက်ရောက်သွားနိုင်ခြင်းနေလာလေလေပါ3မြင့်မြတ်တက်တာတွေ့တတ်တဲ့ကိုရီကိုသွေးအနာဂတ်ကိုအကောင်းမြင်တဲ့စိတ်ဓာတ်
အနာဂတ်စီမရအောင်ဘယ်အရာကအတားအဆီးဖြစ်နေရဲဆိုတဲ့အပေါ်တန်တရားစိတ်စတာတွေကအရေးကြီးပါတယ်အကောင်းမြင်ပါတာဆိုတာအရာရာတိုင်းကောင်းမွန်စွာဖြစ်သွားမယ်ဆိုတာကိုယုံကြည်ခြင်းပဲဖြစ်ပါတယ်သို့တော့အဲ့ဒါကမပြည့်စုံသေးပါစင်ကျင်တုံတရားရှိသောအကောင်းမြင်ဝါဒကသာတင့်ကိုမျက်နှာသာပေးစေတဲ့ယုံကြည်ချက်တစ်ခုဖြစ်ပြီးအချိန်ကြာလာတာနဲ့အမျှအရာရာတိုင်းဟာစိတ်ဆင်းရဲစရာဒုက္ခများနဲ့ပြည့်နှက်နေတော့လေကောင်းမွန်တဲ့ရလဒ်စီတို့ဟန်ချက်ညီညီနဲ့ရောက်ရှိသွားမှာပါတကယ်တော့စိတ်ဆင်းရဲစရာဒုက္ခတွေနဲ့ပြည့်နေမယ်ဆိုတာသင်သိပါတယ်ရေရှည်တိုးတက်မှုလမ်းကြောင်းဟာမှန်ကန်တာနဲ့အမျှတင့်အကောင်းမြင်နေနိုင်ပါလေ။သို့တော်လက်ရှိနဲ့ထိုကာလကြာရှိလမ်းများမှာအချိန်မရွေးပောက်ကွဲနိုင်တဲ့မြေမြုပ်မိုင်းတွေနဲ့ပြည့်နှက်နေမယ်ဆိုတာသိကြပါဗျ။ဒါကြောင့်မလို့ကောင်းမွန်တဲ့ရလဒ်နဲ့စိတ်ဆင်းရဲစရာဒုက္ခဆိုတာတီးခြားစီဖြစ်ရှိနေတာတော့မဟုတ်ပါဘူး။ချင်နာအလို့တခုတည်းကိုရေရှည်အချိန်တခုအရောက်မှာအရာတစ်ခုခုရှိလာမယ်ဆိုတာအလွယ်တကူသိနိုင်ပေမယ့်ရေတို့အတွက်တော့သိနိုင်မှာမဟုတ်ပါဘူးလူဘဝဟာအဲ့ဒီပုံစံအတိုင်းပါပဲပုံမှန်လူတဦးအသက်20အရွယ်မှာအသက်2နှစ်သားတုန်းကရှိခဲ့တဲ့ထိရောက်မှုမရှိခဲ့မလိုအပ်တဲ့အုံနာအတွင်းအာယုံခံအဆက်အသွယ်မှုများထပ်ဝက်ခံဟာပြောက်ကွယ်သွားပါတယ်သို့တော်လည်းအသက်20အရွယ်ပုံမှန်လူတဦးဟာအသက်2နှစ်အရွယ်ပုံမှန်လူတဦးထက်ပိုပြီးညာရည်ညာသွေးပိုကောင်းပြီးထက်မြက်ပါれဆိုလိုတာကပျက်စီးခြင်းဟာတိုးတက်မှုရဲ့ပြယုတ်တယ်မဟုတ်ပဲပိုရှန်နေတာကိုဖယ်ထုတ်ပေးနိုင်တဲ့အထီးအရောက်ဆုံးနီလန်းပဲဖြစ်ပါれသင်ဟာမိဘတယောက်ဖြစ်ပြီးကိုကလေးရဲ့အုံနောက်အတွင်ပိုင်းကိုတွေ့မြင်နိုင်တဲ့စိတ်ကူးကြည့်ပါမနေ့တိုင်းမှာအုံနောက်တွင်အာယုံခံအဆက်အသွယ်များအနှဲငယ်စီပျောက်ဆုံးသွားတာကိုတတိပြုမိတဲ့အခါတဲ့အထိတ်တလန့်ဖြစ်သွားပါလိမ့်မယ်ဒါဟာမဟုတ်သေးဘူးဆုံးရှုံးခြင်းနဲ့ပျက်စီးခြင်းတွေဖြစ်နေတာတခုခုလုံးမှဖြစ်မယ်ဆရာဝန်ပြဖို့လိုအပ်ပြီလို့ပြောမှာပါပဲသို့တော့အဲ့လိုလုပ်ဖို့မလိုပါဘာဖြစ်လို့လဲဆိုတော့ရင်းဖြစ်ရဟာပုံမှန်တိုးတက်မှုလမ်းကြောင်းဖြစ်နေလို့ပါစီးပွားရေးဖြစ်စေဈေးကွက်အနေအထားဖြစ်စေအသက်မွေးဝမ်းကြောင်းအလုပ်အကိုင်းဖြစ်စေထိုကဲ့သို့သောလမ်းကြောင်းပေါ်ရောက်စမြဲပါဆုံးရှုံးမှုကြားကတိုးတက်မှုပါအမေရိကန်ရဲ့စီးပွားရေးတိုးတက်မှုဟာ1850ခုနှစ်ကစလို့နှစ်ပေါင်း190အတွင်းပုံမှန်တိုးတက်မှုရှိခဲ့ပါတယ်အဲ့ဒီနှစ်တွေကြားမှာဘာတွေဖြစ်ပျက်ခဲ့တယ်လို့သင်ထင်ပါလဲအဓိကကြားတဲ့စစ်ပွဲကြီး၉ခုအတွင်းမှာအမေရိကန်နိုင်ငံသား73တန်းသေဆုံးခဲ့ပါတယ်အကြမ်းဖျင်းအားဖြင့်69.9% ခိုင်နှုန်းသောကုမ္ပဏီများပေါ်ပေါက်လာပြီးကမှပြတ်ကွယ်သွားခဲ့ပါသည်အမေရိကန်သမ္မတများလှုပ်ကြံတက်ဖြတ်ခံခဲ့ရပါသည်တုတ်ကွေးကပ်ရောဂါကြောင့်တစ်နှစ်အတွင်းမှာပင်အမေရိကန်နိုင်ငံသား6,900ခွဲကျော်ဟာသေဆုံးခဲ့ပါသည်တဘာဝဘေးအန္တရာယ်အကျဉ်30ကြောင့်အနည်းဆုံးအမေရိကန်နိုင်ငံသား400နီးပါးသေဆုံးခဲ့ပါသည်48နှစ်တာကာလအတွင်းမှာစီးပွားရေးကျဆင်းမှု33ကကျုံခဲ့ရပါတယ်။ကျွမ်းကျင်သူများကတုံညထိထိုးဆင်းသွားနိုင်သည်လို့အဆိုပါစီးပွားရေးကျဆင်းမှုတိုင်းမှာခန့်မှန်းခဲ့ကြပါတယ်။စတော့ဈေးကွက်များမြင့်တက်နေရကနေ100ရာခိုင်နှုန်းထိကျဆင်းခြင်းအကျဉ်120ဖြစ်ပေါ်ခဲ့ပါတယ်။စတော့ရှယ်ယာတန်ဖိုး3ပုံ2ပုံများပျောက်ဆုံးသွားခြင်းစစ်နက်ကြိမ်များဖြစ်ပေါ်ခဲ့ပါတယ်။နှစ်ပေါင်း20တိုင်းမှာငွေကြေးဖောင်းပွားမှု9ရာခိုင်နှုန်းကျော်များရှိခဲ့ပါတယ်။သတင်းစာများကအမေရိကန်စီးပွားရေးနဲ့ပတ်သက်ပြီးအစိုးမြင်မှုဟာအကြိမ်ပေါင်း2,900များရှိခဲ့ပါတယ်။ထိုနှစ်ပေါင်း190အတွင်းမှာအမေရိကန်တို့ရဲ့လူနေမှုအဆင့်အတန်းဟာအဆ20လောက်တိုးတက်လာပေမယ့်အစိုးမြင်ဝါဒအတွက်ထင်သာမြင်သာသောအကြောင်းပြချက်များမရှိဘဲတရက်ပြီးတရက်သာကုန်ဆုံးသွားပါတယ်။တန်တရာလွန်ခဲ့တဲ့စိတ်ဓာတ်နဲ့အကောင်းမြင်တဲ့စိတ်ဓာတ်နှစ်ခုစလုံးကိုတစ်ချိန်တည်းမှာထိမ့်သိမ့်မှုကခရင်ပါတယ်။ဘာဖြစ်လို့လဲဆိုတော့အဖြူဒါမှမဟုတ်အမဲ၊ကွဲပြားမှုကိုလက်ခံတာထက်စာရင်တစ်ခုခုကိုတည်တည်ကွဲ့ကွဲ့လက်ခံလိုက်ဖို့ကပိုလွယ်ကူပါတယ်။ဒါပေမဲ့ရည်ရှိအကောင်းမြင်ဝါဒကိုအသုံးချဖို့လုံလောက်စွာအသက်ရှည်ဖို့ရာရည်တို့ကိုအကြောက်လွန်နေတဲ့ယောဂါရှိဖို့တော့လိုပါတယ်။ Jesse Livermore ဟာထိုအခက်ခဲတဲ့လမ်းကြောင်းကိုတက်တည်ပြသခဲ့သူပါသူဟာကောင်းမွန်တဲ့ကာလများကို
ဆိုးရွားတဲ့ကာလမြအဆုံးသတ်မှုနဲ့တွဲဖက်ခဲ့တာပါသူ့ရဲ့ချမ်းသာဖို့လှုပ်ဆောင်ခြင်းဟာချမ်းသာနေဖို့လှုပ်ဆောင်ရင်မလွဲမသွေလိုအပ်လာသလိုထို့အရာကိုသူလည်းမလွန်ဆန်နိုင်ခဲ့ပါဘူးသူအရာအလုံးဒီပါဆုံးရှုံးသွားပြီးနောက်ယခုလိုပြန်ပြောင်းပြောပြခဲ့ပါတယ်ဈေးကွက်ကစားသူတဦးတင်ယူလေးလာဖို့ရာတင်တန်းကြီးဘယ်လောက်ဖြစ်ဖြစ်ထိုက်တန်သလိုထိုလိလာတင်ယူမှုဟာအလွန်အထောက်အက
kong kai bari. Daha, a yanzi jire yoga lurang, piolu yare bia. Nau tep yojin agaro. A te a deri ne yin sai la yare eka. Do te mugu, de cha shurang de kugani, jire poba. A can chow. A mi bai li da so we mele, ti anai yarabe. Ti ye a chain towa lama, a ma lo mi ni yin dama. Ti ngan kao nai ma di re. Di su ne we kwa ni ge ra, ni tong se lao shi bi bia. ကျွန်တော်ကတော့ရိုးရိုးတင်ချပုတ်စာလိုပဲစဉ်းစားတယ်။တချို့ပရောဂျက်တွေကအလုပ်ဖြစ်ခဲ့တယ်။တချို့ကအလုပ်မဖြစ်ခဲ့ဘူး။ဒါပေမဲ့အဲ့ဒါတွေကိုထပ်ခါထပ်ခါလုပ်စရာအကြောင်းတော့မရှိဘူးဗျ။နောက်ထပ်တစ်ခုကိုပဲကျွန်တော်ဆက်လုပ်တယ်။မင်းသမီးအန်ဂျယ်လီနာဂျိုလီရဲ့ခင်မောင်းဟောင်းဖြစ်သူနာမည်ကြီးဟောလီဝုဒ်ရုပ်ရှင်မင်းသားဘရက်ပစ်ကစကရင်းအက်တာဂီလ်စုကိုလက်ခံစေအခါက
Bergren ဟာ1936ခုနှစ်မှာနာဇီဂျာမနီမှထွက်ပြေးလာသူပါသူဟာအမေရိကန်မှာအခြေချပြီးကယ်လီဖိုးနီးယားတက္ကသိုလ်ဘာကလေးမှာစာပေပညာသင်ယူစီပူခဲ့ပါတယ်သူငယ်ရွယ်စဉ်အခါကဘာမှဟုတ်တိပတ်တိဖြစ်ထွန်းခဲ့ခြင်းမရှိပါဘူးသို့သော1990ပြည့်နှစ်နောက်ပိုင်းမှာသူဟာအအောင်မြင်ဆုံးသောအမှုပညာပစ္စည်းများရောင်းဝယ်သူဖြစ်ခဲ့ပါတယ်2000ပြည့်နှစ်မှာ Hayes Background ဟာပီကာဆို ဘရေကက်စ်ဂလစ်မက်တစီတို့ရဲ့အမှုပညာပစ္စည်းအများအပြားကိုဂျာမနီအစိုးရထံယူရိုသန်း100ဘိုးရောင်းချခဲ့ပါတယ်လျှော်ဈေးနဲ့ရောင်းချပေးခဲ့တာဖြစ်ပြီးဂျာမနီအစိုးရကယင်းကိုအလှူတစ်ခုအနေနဲ့သတ်မှတ်ပေးခဲ့ပါတယ်။ဘာကြောင့်လဲဆိုတော့အဲ့ဒီအမှုပညာပစ္စည်းများကိုပုံမှန်ဈေးကွက်မှာရောင်းချပါကအမေရိကန်ဒေါ်လာ1ဘီလီယံကျော်ရရှိနိုင်လိုပါ။လူတဦးတည်းကအမှုပညာလက်ရာပေါင်းများစွာကိုစုဆောင်းထားနိုင်ကြတာအံ့ဩစရာပဲ။အမှုပညာဟာအစီအရင်ရှိနေသလိုပါပဲ။အသက်ငယ်ငယ်ကရှာဖွေစုဆောင်းလာတဲ့အမှုပညာလက်ရာတွေဟာရာစုနှစ်ရဲ့တန်ဖိုးကြီးအမှုပညာစုဆောင်းမှုပစ္စည်းတွေဖြစ်လာမယ်လို့ဘသူကများဘလို့ကြုံမြင်နိုင်မလဲဒါကိုကျွမ်းကျင်မှုလို့ပြောလို့ရတယ်ကံကောင်းတယ်လို့လည်းပြောလို့ရတယ်အဲ့ဒါကို Horizon Research ရင်းနှီးမြှုပ်နှံမှုလုပ်ငန်းကတတိယအမြင်အနေနဲ့ရှင်းပြခဲ့ပါတယ်အဲ့ဒီအရာမှာရင်းနှီးမြှုပ်နှံသူများနဲ့အရန်ဆက်နွယ်ပါတယ်ထက်မြက်တဲ့ရင်းနှီးမြှုပ်နှံသူများဟာအမှုပညာပစ္စည်းအများအပြားဝယ်ယူကြတယ်လို့ Horizon Research ကရေးသားခဲ့ပါတယ်အမှုပညာပစ္စည်းစုဆောင်းခြင်းဟာရင်းနှီးမြှုပ်နှံမှုတစ်ခုရဲ့အစိတ်အပိုင်းတစ်ခုဖြစ်လာပါတယ်၎င်းတို့ကိုနှစ်ကာလကြာရှည်စွာထိမ့်သိမ်းထားခြင်းကနေအကောင်းဆုံးအရာတစ်ခုအဖြစ်ပြန်လည်ရရှိနိုင်ပါတယ်အမှုပညာပစ္စည်းရောင်းဝယ်သူများဟာရင်းနှီးမြှုပ်နှံမှုရန်ပုံငွေ Index Fund ပုံစံမျိုးအလုပ်လုပ်ကြတာပါသူတို့ဝယ်နိုင်သမျှအားလုံးဝယ်ပါတယ်သူတို့ဟာတစ်ခုချင်းစီအစိတ်အပိုင်းတစ်ခုစီမဝယ်ဘဲအစုလိုက်အပြုံလိုက်ဝယ်ပါတယ်အဲ့ဒီနောက်သူတို့ဟာဈေးကောင်းကောင်းနဲ့တကယ်ဝယ်မဲ့သူကိုထိုင်ဆောင်มาတော့တယ်ဒါဟာအဖြစ်အပျက်အကုန်ပါပဲ Hayes Bergren ရဲ့အမှုပညာစုဆောင်းပစ္စည်း99ရာခိုင်နှုန်းဟာဈေးအနှိမ့်နဲ့သာရာကောင်းရပါလိမ့်မယ်သို့သောအမှုပညာပစ္စည်း1ရာခိုင်နှုန်းသာပီကာဆိုလိုဖြစ်ဖို့သာပဒါနာကြတာပါ Hayes Bergren ဟာအများအားဖြင့်မှားရွေ့နေတော့လေနောက်ဆုံးမှာတော့အမကန်းမှန်ကန်နေစေပါစီးပွားရေးနဲ့ရင်းနှီးမြှုပ်နှံမှုများစွာဟာထို့ပုံစံမျိုးအလုပ်လုပ်တာပါရလက်အများဆုံးနဲ့အဆုံးစွန်ဖြန့်ဝေပေးနိုင်မှုဟာဘန်နာရေးမှာကြီးမားတဲ့ဩစာလွှမ်းမိုးမှုရှိပါတယ်ဆိုပေမဲ့အဖြစ်အပျက်အနည်းငယ်ကသာအဓိကကြတဲ့ရလက်များကိုထွက်ပေါ်စေတာပါသင်ဟာသင်ချာကိုနားလည်ရင်တောင်မှအဲ့ဒါဟာနားလည်ရခက်ပါတယ်ရင်းနှီးမြှုပ်နှံသူတဦးဟာကာလအပိုင်အခြားတစ်ဝက်လောက်မှမှားနေတော့လေချမ်းသာနေနိုင်ကြောင်းကိုတော့အလိုလိုသိမြင်နိုင်မှာမဟုတ်ပါဘူးဆိုလိုတာကအရာတော်တော်များများကြာရှုံးမှုအတွက်
Taman lau bawe sobi cenderu shodra bare. Eri jah jau me cenderu jasong ne kama, lulun keke tungpian mi barore. Walt Disney ne joshen apwe ma pya ta le shire Mickey Mouse ka le chun yin tin mo maung ni de Steamboat Willie cartoon joshen ato le ko myin bu cha ma ba Steamboat Willie ha Disney ye cartoon joshen thau lo yin mya de ka ta khu ba siwa ye a ya aung myin mu ha ta cha a cha aung ya ta khu ba Disney ye patthama song studio ha Diwali khan ke ya ba de tu i joshen mya ha thau lo mu kong cha se a lon ji bi Alun Amin Nguiji Thao Panyan Lu Ake Baare. Thangkuya Tongse Nile Lao Ma Disney Ha Kaatun Yoshin Bao Liya Joku Tholo Ke Baare. Kaatun Yoshin Amya Su Ha Salandu Mya Phipi Jishu Tu Amya Apya Ka Thapho Cha Nita Khe Cha Baare. Tobi Me Acho Amya To Amya Ke Baabu. Snow White Ne Lupu Li Khunne Yao Salan Ha Aya Ya Ko Piang Le Pikhe Baare. Thangkuya Tongse Shikun Ne Patama Chao La Da Gala Ma De American dollar shitan yashi ke bi, company ma yakin yashi ke re, wingwe pamana tape mya bya ke baare. Eri iya ka, Disney studio go piang le pike baare. Company ye ajwe aalong go le sanai ke baare. Adi ka jare wendan mya le, apu sungwe mya yashi ke baare. Baar pang myo ma studio atitakku di sao ke bi, jen studio ma janiti shini ze ba. Ta apien, Oscar su yashi ke bi, Piao miao de tin po jo cha mu ba ya shi ke ba re. 1938 khu nit ma sa tin ga minute paw ya chi de yau shin mya ko sa tin thong lou ke ba re. Si bwa yi shu taung ga ni pyo ya me so yin 83 minute sa snow white ha a ya ya dai ko piao le pin nai ke ba re. Ji che khan na ra phi phi, a myet a swon ya ra phi phi, aung myin jo cha ra phi phi, o sa lwan mo nai na phi phi. Thu a ya a lou ha Thang pao miya zwa, tan pao miya zwa, a pi a pi a miya re. Ma ma, a mi bai, a pi a pi a li da pi pa re. Ji jie khan na ra pi pi, a miya sun ya ra pi pi, ao miya jo cha ra pi pi, o sa luan mu nai na pi pi. A ra ri a po ma ta miya to a pi, jen ho ru ga a yon sai cha ra ba. A mi bai ya le gu ta miya to a pi, jen ho ru a yon sai me su yi. Pa lao tao, jong tao jong ke pi pi, a suan ji re su ra gu. Alwe de gube shotwa mi nai maare. Da chou to lunga miya ha, a mi bai lao ne de lo saare sura di da baare. Venture capital. Ala ala shire son uti chuen lunga miya duen, lai langwe je jenni miyo na di lunga miyo go ji ji ba. Eri VC miya ha, lunga akku ngā zhe duen, jenni miyo na mu piu lo te su ba zu. Lunga towe lao ka cha shou nai maare. Segu lao ka ta kong ka mo mo jati nai bi, Takku naku lao ka ta du ta ao miya ma ka jen ni te wen ta re ngui ya gai no pi bian ya ba re. VC miya ne jen ni miyong na mu san nui mu go genga na ne dwe cha bia ba me. Na thang li ku ne ma na thang sa li ku ne adwe ma VC miya ha su su pao lo ngan na taong ta thang ma ngui ji jen ni miyong na mu piu lo ke ba re. Chau sa ngai ya gai no ha lo ngwa go pa san a shong po ba re. Ni to maho titatama ngā yākai nung to jenni miyong nè mu gā ta se sa to maho asa na se lao bian ya ra ba. Di yākai nung lao gā ta asa na se ta bu ya ba re. Lo ngā bao na taong ta thang ma di yākai nung ao ta shi re lo ngā di ya lao ma ta asa ngā se jo lao bian ya ra ba. Ta ha VC re amye asun bian ya re bo sa miu ba. Ta go ji bi Venture Capital Lungan ha anye miya re lu tingang te maali me. VC Lungan ma jenni miyong na me so ye anye miya man le lu rai ni ba di cha ba re. Sun u di tuen Lungan a miya zu ha cha shong cha bi. Kaba ji ka ji jie khan na re ao miya mu ane nge gu ta kwen piu re ta po shi ba re. Dike lu miya te ha po se cha ya ka jo ten khan man na bi. Po bi di nye ne a miya ngwe piya an ngwe gu ma lu jen ne so ye. Amya bai komini ji rui ma jenni miyo na ma. Ma tha ba. Ami bai lao ka amya ji saka piyo ba re. Acheng cha la ra ne amya. Aumye ne amya bai komini ji miya ye. Sto amya ma ya shi re amya piya angwi miya ha. Vancha kapite lunga ma piya ya ra ne palao ma ma kwa ba. Amya bai komini amya su ha. Ache inni mahan cha ba bu. Ane nge lao ka ro ache inni kao cha ba re. Leta sou sa lao ta tutu cha cha aumye cha bi.
Store Zigwama Atika Jare Amya Pia Angwi Miyako Tobi Naina Ba Paisai Musaya Siman Kankwe Mulong and Kupyade J.P. Morgan Ha Tanguya Shuse Kunima Salo Russell Tongtao America Nanga Ye Tita Amya Pai Komini Bao Tongtao Ye Susu Bao Store Zigwa Dambu Ye A Jo Amya Pia Le Pi Anine Ati Inigo Pusu Topian Bike Bari Russell 3000 Alo ye lise yagai no ha, a nezo duro ye zigwa dambo kunase yagai no la, so shong gebi, a ting gala a dai da da ku ati, pianle umo a pese nije mishige babu. Titi ya ya, a myangwi pian anai na ha, kuni yagai no do, gomini miyama da pipari. Tu bong sam yugu, vancha gabida gani, tim yo lin lu yabari. Tabi me, kwe biado a nyung gain dui ha, bin siya gala amabi. အောင်မြင်တဲ့အများပိုင်ကုမ္ပဏီအများစုဟာဆက်မှုလုပ်ငန်းများမဟုတ်ကြပါ။နှီးပညာနဲ့ဆက်သွယ်ရေးဆိုင်ရာအများပိုင်ကုမ္ပဏီတစ်ဖွဲ့ကျော်ဟာသူတို့ရဲ့တန်ဖိုးအများစုဆုံးရှုံးသွားခဲ့ကြပြီးပြန်လည်အဖက်စင်နိုင်ခဲ့ခြင်းလည်းမရှိခဲ့ပါဘူး။ရက်စက်ပေးဝေးရေးတောက်တုံးရေးပေးဝေးရေးစားတဲ့အများပိုင်ကုမ္ပဏီများတော်မှာကြာဆုံးမှုနှုန်းထားဟာ 1000အတာတစ်ခုထိအောင်မြင်လာကအများပိုင်ကုမ္ပဏီတစ်ခုဖြစ်လာပြီးရက်ဆယ်3000စည်းရင်းဝင်ဖြစ်လာတဲ့အချိန်ပါပဲအဲ့ဒါတွေဟာစုပေါင်းလုပ်ဆောင်မှုကိုဖော်ဆောင်ခြင်းဖြစ်ပြီးညာရင်းခြင်းဖြစ်ပေါ်လာတဲ့စွန့်ဦးတီထွင်လုပ်ငန်းလိုမျိုးမဟုတ်ပါဒါရမတက်တန်အရာကြီးမဲဆိုရင်နှစ်ပေါင်းများစွာသာရပ်တည်နိုင်တော်လဲမျိုးဆက်လိုက်ရပ်တည်နိုင်ခြင်းမရှိပါဘူးရက်ဆယ်3000အဖွဲ့
1989年，唐古雅古塞卡拉米亚马，巴特马松多，兰博优先东加，达米达杜，比斯因斯丁，杜德瑞戈萨里，卡纳吉杰的优先名古透露开发的。1989年古内马，加入过后，米亚班公司的一批表来开发的，奥米姆一言几马开发的，奥米比因奥米开拉巴。1990年马的，加入过后文化。 American dollar billion dollar nibalauti shigebi. Karu koye susu bao zikwa dambuha. American dollar liya million ma. Atu tepien, Yoshin Studio ma wingwi emya amya bianle ya shigera ba. Nau to, karu ko cha shong toa ke baare. Tolo te Yoshin ri ha zikwa te ma ma pao toa wawu. Bacha jiji ma ma ne, si ma ke miya piu le toa baare. ถ้าหากทางกุยากุเซนี่เลยเล่ากาซาพิเคเร่การูกุเย่ทำไมจะมาทางกุยากุเซชาคุณเนี่ยมาดีวารีขั้นไล่ยาบารีสโตเชียดับบูตุนยาที่ยาวตาบารีกบ้าพิจัดลู่ซงซงตัวเกบารีมีอาบันก็มันนิเซกุมาลีพงจะพงฮะเช่นจาลารันเนี่ยมีทุกเกตุพิจัดจาบารีการูกุเย่จะเอาอย่างฮะมีอาเนี่ยมาดูบุสโอเวเม่ฮอตีปัดดีพิจัดจามาลูเร่ เพื่อเลี้ยงพิธาเชียตามแม่พิเศษมีอาตาพิบารีอาจารย์อยากให้ยี่จีส่งอภัยกูพิบยาบามีรัศดรต้องดาวฮะทางกูอยากเชื่อเสียเพียงเนี่ยมาซาลูคนนั้นจะต้องทำยาดูลาบารีถ้าหาวิจิตรเวียอันเนี่ยเป็นอันวิปมานาบ้าถ้าหาเอาเมียนเลือดสุยามาบ้าลิเซียกายนงโตก็มีมีอาเยอันยุ่งเกี่ยมยาฮะติดติดตาตากูจะชงมารีตัวโตคนที่อยากกายนงโตลงเงี้ยมีอากาศ อากาศมันส่งลูกสาวนายจาราบ้าเฮสเบกรีแฮมลูบาร์บี้ปิกาโซเน่แมดเดซิโรซาไมโครซอฟต์เน่วอลมาร์บอ้นัทช่างเสื้อคุณเนี่ยมาอเมซอนคอมมานีเย่อเมียเปียงแงงวยฮะอเมริกันที่แทงคอมมานีอคุงอาญาอสันปิงอาญาเย่อาลงสุสุบ้าชาวยากายนงที่ชิเกบาร์บี้อเมซอนจีทวันลาลาฮะอดีกาอาเพียงอเมซอนไบรเน่ Amazon Web Service มีจองเว็บซาร์วิสมีจองพิบีไฟล์ฟอร์มาซาโลขยี้ตัวเอเจนซี่ทีมีมีหลายจ้าตัวเซ็นเตอร์ทุลูกเคเรทุกกลุ่มมีอะไรกันมาอามีไปแล้วมีตาพิบารีในทางเสื้อคุณเนี่ยมาแอปเปิลคอมมานีเย่มีเปียงแองวิฮะอเมริกันที่แทงคอมมานีอคุงอาญาเอเซนปิงอาญาเย่อาลงสุสุบ้าคุณนี่อยากไงน้องที่ชิเกบารีราคาไอโฟนจองพิบีแล้วก็หาเลยคิดปอนนี้เปลี่ยนยากระเป๋าได้กันมาอามีไปแล้วตาพิบารี
Taso, eri komuni ma belu luri elu lu jara le. Guga ye wendan ka ante no ha, elu la shao tatu, susu bao ye, tonya tatama ni yagai no da pibari. Facebook ha, tonya tatama ti yagai no ma, abagaro ni yagai no ma. Taja, amibai lao si mangi miago, amibai lao miada shi e lunezuga, tainjao maune ni raba. Mimi Jenny Mionambo, Manganzo, Richel, like de Comuni Gabe, Charlotte, and Yasu Adre, a ya a nengega, Pipolare, so re a you Samuel Pipare. Araha, Jenny Mionando ye a pu umuma, a ye jiri a say by the cool Pipare. Sipienji Napoleonga, Simyevinga, Paramishin, Suraha, Bowinsinga Luri, you to Dore a kama, Dame a yarigo, Lunai ne duba gualu, Bioke Bubare. Jenny Mionam Mulo Yamale, a doodoo babe. Jenny Kinel Yonire, we jine panayi saya a champu chappi. A kuchachin, palo tin the lane, dini a dwe, pesto go way in gamule suram you bo. Tabi me, Jenny ki a chain to dom yamia maro, a lauti a yimijiro babu. Jenny Mionam muka yi lenta shama, Jenny domaho, manepian domaho. Now to pet a dwe, then pulo kere, some piacha driha. Nirai tin lowly lota shire a yam yaye. Ti yagai no ao niba a nenge lam yada a ye baraba. Araha, Kupa winjanga luri jutu dore a chemu maba. Tango ya bienima, natamsa go kuneti. Ti ha de lago, American de tola suzangeme suye. Papi naimele lucinzajiba. To American de tola go. American ye stossi grandma. Gang di pisi, so di pisi. Lazin jenny mioname. Jaye tan nere si wai a chitini. Lumi recession to maho. Dambu jalare stossi qua atemia. New pay market a jango. Si wai pinyashe miaga topia biosu nime suyena. A ye masai penime. Then yeni mionamu salome. Eri lumio lode yeni mionamugo. Su lo name be lime. Si wai jasin jama yeni miona yaraha. A yan japo gaunai mare. Sibai jasin nijin mishire a chema. Mimi ye American to dolago. Stossi gama, jinni myona like damu. Tamam ho. Sibai jasin nijema, shitamia alo yang chabi. Lazin with ada suzang namu. Sibai jasin mu piso jemaro. Stossi gama, bianle jinni myona damu. Sarari loji nai mare. Elumu lode jinni myona dugo. Jim lo name be lime. Sibai jasin mu abi. La a nenge jare a tea, jowlen gong jowlen ni nai mare. Eri now, mimi go go mimi, yoji mu bianya la bi na ma, si quate, bian a tea tabi me. Then ye, American, the dollar go, si boy ye jasin, machine a tea ma, jenny mio name. Si boy ye jasin jain, chowla jabi na, stong we rego to yame. Si boy ye jasin mu biso bi jain, chowla jabi na, bianle jenny mio name. Eri lumio lo de jini mio nandu go, dom lo name be lime. A ting jalarane emya, eri jini mio nandu to uma, pesan belao shila naimele. Suma, American dollar. Li ting tong down jotti shila balime. Jimma, American dollar. Nathing nga down ti shila balime. Doma, American dollar. Nathing tong down jotti shila balime. Diniama, su anaya bari. ထောင်900ပြည့်နှစ်ကနေ2019ခုနှစ်ထိဆုစုပေါင်း1420လရှိပါတယ်။လာပေါင်း300ကျော်လာဟာစီးပွားရေးကြဆင်းမှုကာလများဖြစ်ပါတယ်။20နှစ်ရာခိုင်နှုန်းသောကာလဟာစီးပွားရေးကြဆင်းနေခြင်းနဲ့နီးကပ်နေရပါ။ဒါကြောင့်စုဟာဂျင်းနဲ့ဒေါမ်ထက်စာရင်၄ပုံ၃ပုံမြပုံမှုများပြားရေပမာဏကိုရရှိခြင်းဖြစ်ပါတယ်။နောက်ထပ်ဥပမာတစ်ခုထပ်ပေးပါမယ်။ ရှင်ဤမြုံနံသူတအူးဟာ2019ခုနှစ်နှစ်ကုန်ပိုင်းလအနေငယ်လောက်နဲ့2009ခုနှစ်နှစ်စံပိုင်းလအနေငယ်လောက်မှာပြုတ်မှုဆောင်ရွက်ပုံဟာ2020ခုနှစ်အထိပြုတ်မှုဆောင်ရွက်ပုံထက်စာရင်တသက်စာရင်းနှီးမြုံနံမှုရဲ့အမျက်ပြန့်အန်းငွေအပေါ်ထိရောက်မှုပုံမူကြီးမှာပါတယ်။တဖြည်းဖြည်းကြောက်ရွံ့ခြင်းကတဖြည်းဖြည်းချင်းအချိန်မှန်လာစေတာပါပဲလို့လီယင်မှုဟောင်းများကဟာတာလုတ်ပြောပူပါတယ်။ ရှင်ဤမြုံနံသူတရားအောင်မြင်နေဆိုတာနှစ်ပေါင်းများစွာအချိန်ကုန်ခံပြီးစူးစမ်းလေ့လာထိန်းချုပ်ခြင်းထက်
ကျောင်းယုံခြင်းကနေတဆင့်တွန်းပို့လိုက်တဲ့တွန်းပြန်ချက်ကနေတဆင့်ဆုံးဖြတ်တာကြောင့်မှာရှင်နိမြုံနယ်မှုပါရမီရှင်တအူးဆိုတာပဝင်းကျင်ရှိလူများယူတော်တော်အခါတာမဲ့အရာများကိုလုံနိုင်သူကိုဆိုလိုတာဖြစ်ပါတယ်အမိပိုင်လောက်ကအရာရာတိုင်းကိုမောင်းနှင်တာပါပဲ